Telegram အကောင့်တွေ Viber အကောင့်တွေ Facebook အကောင့်တွေပြတ်မှာကြောက်လို့ဖုန်းအသစ်တောင်မှမချင်းရတဲ့ပြဿနာပေါ့နော်။ဘာလို့လဲဆိုတော့ကိုယ့်ရှိမှရှိတဲ့ social media တွေကို log out ထွက်ပြီးတော့မှ log in ပြောင်းလဲခါကျရင်မရမှာဆိုလို့ပေါ့နော်။အဲ့ဒီဒုက္ခတွေကင်းဝေးအောင်ပေါ့နော်။ဒီနေ့မှာ Telegram အကောင့်ကိုဖုန်းအဟောင်းမှာရှိတဲ့ Telegram အကောင့်ကိုဖုန်းအသစ်တွေကိုချိန်နည်းလေးကိုကျွန်တော်ဒီနေ့ဗီဒီယိုလေးနဲ့အတူတခြားလေးနားလည်အောင်ရှင်းပြပါမယ်။တခြား Telegram software ကို download ထားလိုက်ပေါ့နော်။ download ပြီးတော့ရှင်အခုကျွန်တော်ပြထားတာကကျွန်တော်ဖုန်းအဟောင်းက Telegram ဖြစ်ပါတယ်။အဲ့တော့ဖုန်းက Telegram ကိုကျွန်တော်ပြမယ်တစ်ချက်။အဲ့ဒါဖုန်းအဟောင်းက Telegram နော်။အဲ့တော့ကျွန်တော်တို့တော်တော်များများကဖုန်းအသစ်ကန်တော့ကန်ကျင်တယ်ဒါပေမဲ့ဖုန်းအဟောင်းမှာရှိတဲ့အကောင့်တွေကိုပြောင်းတဲ့ခံကြရင်မရမှာဆိုလို့စိတ်ပူပြီးတော့မှဟိုမဖြစ်ကြဘူးပေါ့နော်အားကြောင့်ကျွန်တော်ဖုန်းအသစ်တွေက Telegram ကိုတစ်ချက်ဝင်မယ်ဝင်ပြီးတော့လို့ရှိရင်ကျွန်တော်တို့ဖုန်းနံပါတ်ကို0ဖြုတ်ပြီးတော့မှ9ကနေစပြီးတော့မှဖုန်းနံပါတ်ကိုရိုက်ထည့်မယ်ပေါ့နော်